Singapore မြို့လယ်ကောင်မှာရှိပြီးတော့မြန်မာတွေသွားလေ့ရှိတဲ့ Peninsula Plaza နီးကစင်အန်ဒရူးပြားကျောင်းနဲ့ The Devi Lifestyle Mall ကြားက Coleman Street ပေါ်မှာရှိတဲ့ Art Corner ဆိုခေါ်တဲ့နေရာလေးတစ်ခုရှိပါတယ်အဲ့ဒီနေရာကို National Gallery Singapore ကစီစဉ်ပြီး Singapore 90အထိမ်းအမှတ်ဖြစ် Portrait of the People ဆိုပြီးစင်ကာပူနိုင်ငံသားတွေရဲ့ပုံလူတွေကိုကြေးပြားပေါ်မှာပုံဖော်ထားပြီးခင်းကျင်းပြသထားပါတယ်သူကြီးပြားတွေကိုလမ်းဘေးမှာခုံများတဲ့ဘွယ်လုပ်ပြီးလမ်းသွားရင်းနဲ့လူအများကြီးရှုနေအောင်စီစဉ်ထားပါတယ်။သူအပ်ပနတာကိုအမိုးလဲမိုးပေးထားပါတယ်။စင်ကာပူနိုင်ငံသားတွေရဲ့ National Plate ကိုလည်း English, Malay, တရုတ်၊တမီးလေးဘာသာနဲ့ရေးထိုးထားပါတယ်။အပ်ကော်နာမှာရှိတဲ့စင်ကာပူနိုင်ငံသားတွေရဲ့ပုံတွေကို www.portraitofthepeople.sg ဆိုတဲ့ website မှာသွားပြီးတော့မိသည့်ပုံကမိသူဆိုတာကိုနာမည်ရိုက်ပြီးရှာဖွေနိုင်သလိုပုံလေးတွေကိုထောက်ပြီးတော့လဲရှာဖွေနိုင်ပါတယ်အဲ့ဒီပုံလေးတွေမှာသူတို့တူးချင်းစီကပြောထားတဲ့မတ်ချက်ကလေးတွေလည်းတွေ့နိုင်မှာဖြစ်ပါတယ City Hall MRT ကနေပြီးတော့ Singapore မြို့တော်ခန်းမမှာပြသထားတဲ့ National Gallery Singapore ကိုသွားတဲ့လူတွေလမ်းမှာကြည့်ရှုနိုင်အောင်ပြသထားတဲ့ Walkway Connector လေးဖြစ်ပါတယ်။မြန်မာပြည်အများစုဟာစနစ်တင်းတွေနေ့တွေမှာ Peninsula ကိုလာလေ့ရှိပါတယ်။အဲဒီလိုလာကြရင်အနီးအနားနေရာတွေမှာငယ်ချင်းတွေစုပြီးထိုင်ကြစကားပြောကြလေ့ရှိပါတယ်။တခါတည်းမှာအဲ့ဒီ art corner ကပုံလေးတွေပေါ်မှာထိုင်မိကြပါတယ်။ဒါကိုဒီလိုမဖြစ်စေခြင်းနဲ့အကြောင်းကိုကျော်မိုးမင်းကပြောပြထားပါတယ်။ဒါရီကစင်ကာပူနိုင်ငံသားတွေပေါ့နိုင်ငံသားတွေရဲ့ပုံလူပကြီးကားတွေကိုသူကိုယ်တိုင်ရေးချစ်ထားတဲ့ဟာတွေကိုဒီမှာကြီးပြားပေါ်မှာပြန်ပြီးတော့ spread လုပ်ထားတယ်။ဒါပြောရည်ရကြတော့ဘုလိုနိုင်ငံသားတွေတစုတစုကြီးရနေပြီးတော့ဒီစင်ကာပူလွတ်လပ်ရေး250လွတ်လပ်ရေးပြန်ပါလွတ်လပ်ရေးအထိတ်အမှတ်နေနဲ့အာအကုန်လုံး national flight ပေါ့ဒီစာတီတန်ပြုတယ်ဆိုရအောင်ဒါခေါင်းကျင်းထားလို့ကျွန်တော်ဒီစာတယ်ဟုတ်ကဲ့ဒီမှာကျတော့သူကဘယ်လိုလဲဆိုတော့ဒီနေရာကဒါ showcase နေတဲ့ပြထားတဲ့နေရာလို့ကျွန်တော်ယူဆတယ်နောက်ပြီးတော့ parliament နဲ့လည်းဒီတာ300လောက်ပဲဝေးတယ်မြို့အလယ်နေရာမြို့သံတမန်ကြီးခီးတယ်တွေကသွားလာရကြည့်ရှုကြတယ်အများပြဒီမှာတော်များများလူတွေကပေါ့နော်နိုင်ငံသားတွေပါဝင်နိုင်ငံသားတွေကလည်းမထိုင်ရအောင်မထိုင်ရကောင်းမှန်းလဲသိကြတယ်ဗျဒီမှာ please do not sit လို့လည်းရေးထားတယ်ဆိုကျွန်တော်တို့အနေနဲ့လည်းဒါကိုဟိုမထိုင်တင်ဖို့လေတကယ်လို့ဒါညောင်းလို့မဖြစ်မနေထိုင်ရင်လို့ရှိရင်ဒီ charge တဲ့မှာဖြစ်ဖြစ်တနေရာမှာပြစ်ထိုင်ဒါမှမဟုတ်အလင်းမှာ top please do not sit လို့မရေးထားတဲ့ခုံကိုရှိရပြလူပုံတွေလည်းမရှိဘူးဆိုအဲ့လိုနေရာမျိုးမှာဒီလိုထိုင်ရင်လို့ရှိရင်လည်းထိုင်လို့ရတယ်အဲ့ဒီအလဲပလက်ဖောင်းကကြတော့နည်းနည်းလေးလမ်းလျှောက်ရပေါ်လာလို့ရှိမှာတော့ဒီမီတာ100လောက်တော့ရှိနေမယ်ဗျဆိုတော့ဒီလိုနေရာမျိုးမှာတော့နည်းနည်းရှောင်ကျင်ဖို့ကောင်းတာပေါ့နော်ဒါဆိုရှင်လည်းဒီနိုင်ငံသားတွေသူတို့အနေနဲ့တော့ဖြစ်ဖြစ်ဘယ်လိုမြင်လဲဖြစ်ဖြစ်တောင်းတောင်းနဲ့အမြင်ဆောင်မှုတွေတဘောတာမတိုက်ဆိုင်မှုတွေကိုပေါ်မှာထင်မြင်ရမှတ်မှုတွေဖြစ်နိုင်တော့ဘူးဆ